မေကွန်းတက်ဗုဒ္ဓဘုရားရှင်ဤသားတော်မှာကွက်လက်ဖြစ်သည်အဖြေမှန်ရာဟုလားမေကွန်းနှင့်ဗုဒ္ဓဘုရားရှင်တွင်ဖွားဖက်တော်ကွက်လက်ပါရှိသည်အဖြေမှန်9ပါမေကွန်း3ဗုဒ္ဓဘုရားရှင်၏ဓမ္မစင်ကြတရားဥဟောကြားခဲ့သောနေရာမှာကွက်လက်ဖြစ်သည်အဖြေမှန်မိဂရာဝုံတော်မေကွန်း4ဤကဘာတွင်ပွင့်ခဲ့ပြီးသောမြတ်စွာဘုရားကွက်လက်စုရှိသည်အဖြေမှန်4စုမေကွန်း5ဗုဒ္ဓမြတ်စွာဘုရားပြိဋိဘံပြုသောနေရာမှာကွက်လက်ဖြစ်သည်အဖြေမှန်ကုတိနာယုံမေကွန်း6ဗုဒ္ဓမြတ်စွာဘုရားပြိဋိဘံဆံတော်မူသောနေ့မှာကွက်လက်နေ့ဖြစ်သည်အဖြေမှန်အင်္ဂါနေ့